မင်္ဂလာပါရှင်။နိုဝင်ဘာလ၄ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအချိန်လေးရိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမရွင်ရက်ဒီပါရှင်။ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ဂျိုးတိန်ပုံကြီးရဲ့ခမာရော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းမှာလေတုမငြိမ်မသက်ဖြစ်နေရတဲ့လေပြင်းနဲ့ရုံတို့ကဖြစ်ပေါ်နေပါတယ်။ကြံမင်္ဂလားပင်လယ်ရောမှာကတော့တိန်အသင်းတင့်ဖြစ်ထွန်းနေရတာတွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြောက်ပိုင်းဒေသတွေမှာတိန်အသင်းတင့်ဖြစ်ထွန်းနေပြီးတော့ကြံဒေသတွေမှာတိန်အနှင်းငယ်ကနေတိန်အသင်းတင့်ဖြစ်ထွန်းနေပါတယ်။ဒီတိုက်ခတ်နိုင်မှုခံမဲချက်တွေကတော့ရခိုင်ကမ်းရိုးတန်းမှာတနအာရီ၈မိုင်ကနေ၁၂မိုင်၊မြို့ဝကျမော်မွန်နဲ့တရင်းလိုက်ကမ်းရိုးတန်းတလျှောက်မှာတနအာရီ၁၅မိုင်ကနေ၁၈မိုင်တို့တိုက်ခတ်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခံမဲချက်တွေကတော့စစ်တွေပသိမ်ပကိုးရန်ကုန်မော်လမြိုင်ဖအန်းနဲ့တဝယ်စားတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာနေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။မကွေးမှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားမိုးနှင်းငယ်ရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခန့်မှန်းချက်တွေကတော့တောင်ကြီးနဲ့ဟဲဟိုးမြို့တွေမှာနေသားနိုင်ပါတယ်။မန်လီမှာကတော့တိတ်အသင်းအတင်းဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။ဟာခါ၊မုံရွာ၊မြကျင်းနာ၊လာရှိုးနဲ့လွိုက်ကော်စတဲ့မြို့တွေအားလုံးဒီဘက်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားကနေရာကျတဲ့မိုးရွာတွေ့နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မိုးရွာချိန်ခန့်မှန်းချက်တွေကတော့ကချင်ပြည်နယ်ရှမ်းပြည်နယ်ဒေသအချို့မှာ60မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့ကျန်ဒေသတွေမှာ20မီလီမီတာနဲ့40မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။ညအပူချိန်ခန့်မှန်းချက်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်မှာ17ဒီဂရီစင်နီဂရိတ်ကနေ16ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ18ဒီဂရီစင်နီဂရိတ်ကနေ23ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့မြမပင်လယ်ပြင်ခန့်မှန်းချက်တွေနေနေရတော့မြမကန်ယူရန်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်ကနေလှိုင်းသင်တန်းရှိနိုင်ပါတယ်။လှိုင်းမြင်ရတော့တဘေကနေ4ဘီလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်နီတဝိုင်း9ရက်စာခမန်းချက်တရားတော့လာမယ့်9ရက်လုံးမှာမန္တလေးမှာအများအပြားတာယာနိုင်တယ်လို့ခမန်းထားပါတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီတဝိုင်းခမန်းချက်ကလည်းလာမယ့်9ရက်လုံးမှာရန်ကုန်မှာအများအပြားတာယာနိုင်တယ်လို့ခမန်းထားပါတယ်။အမြင့်ဆုံးအပူချိန်ဒီနေ့ကတော့34ဒီဂရီစင်နီဂရိတ်လောက်မြင့်တက်နိုင်ပါတယ်။နေပြောင်းနဲ့ညီတွဲခမန်းချက်ကတော့အင်္ဂါနေ့မှာမိုးနဲ့ငယ်ရွာသွန်းနိုင်ပြီးတော့ကြံရက်တွေမှာတော့နေသားနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်။ဆလဘီယောအာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။